những mà coffee mix chúng ta đã chơi nét đẹp bi Grand Palace Myanmar Coffee Mix. ကျွန်တော်တို့ဒီလို guide star ပေါ့ guide star တွေမှာပါနည်းနည်းတော့ထူကြတာပေါ့writer ကအစ်စ်ပေါ့နော် writer အစ်စ်ဖြစ်တဲ့အတွက်သူ့ရဲ့ idea တိုင်းကျွန်တော်တို့ကသူပြောတဲ့စကားကိုနားထောင်ပြီးတော့အေဂျီကိုကြီးဖြူရဲဝဲရမယ်ဆိုတော့ဖြူဝဲပြီးတော့သူဆောင်ပေးထားပါတယ်ဒီကမှာ fan တော့ fan ပဲ fan မှာဟိုအပေါ့ဒါပေမဲ့အပြင်မှာအဲ့လိုမျိုးပေါ့လေအဲ့လိုရုပ်ကြည့်လို့ရှိရင်အဲ့လိုတတ်တတ်ရရဲ့အဲ့လိုတတ်တတ်ခခနဲ့ပေါ့နော်ဟိုတကယ်ကိုတရားမျှတတဲ့ရုပ်မျိုးနဲ့နေပြီးတော့မှလေးသက်အေးလေးနဲ့တဲ့မှာအပြောချွတ်ချွတ်လေးနဲ့ပြောပြီးတော့မှတကယ်နောက်ပိုင်းမှာသူ့ရဲ့ဟိုအလုံးနဲ့ပတ်သက်လာစီးပွားရေးနဲ့ပတ်သက်လာရင်ရန်ကိုလောဘကြီးတဲ့ခက်ထန်တယ်အဲ့လိုပြတ်သားတယ်ဆိုတော့အနေထားတစ်ခုခွဲပြီးတော့ပေါ့နော်ဒါရိုက်တာကလည်းအဖြူကတော့ဦးတန့်စင်ကိုဇာခါထဲမှာကျွန်တော်ကာရိုက်တာဦးတန့်ဆိုတော့ဦးတန့်စင်တို့တန်တန့်စင်အလိုခတ်တန့်တန့်နေရပါတော့ဒါပေမဲ့သူ့အတွင်းတိတ်ကအရန်ကိုသူကဟိုဟာဖြစ်တယ်အဲ့ဒါကိုသူကတစ်ခုခွဲထားတာပါကျွန်တော်ကာရိုက်တာကိုဒီအဓိက message ဆိုတော့သူကဒီဟိုအရာရာတန်ဖိုးရှိတယ်ပေါ့လူတိုင်းလူတိုင်းမှာရောပစ္စည်းတိုင်းပစ္စည်းတိုင်းမှာရောသူကလည်းသူတန်ဖိုးရှိတယ်ဆိုတာလေးကိုအဓိကပြောချင်တာပါအဲထူလာထဲမှာလည်းအဲ့အပိုင်းဒီပိုင်းပါတယ်အဲ့ဒါလေးကိုဆိုတော့ဘောတခါလို့ကျတော့မကြည့်ရသေးဘူးအခုမှ record ပဲရှုလာပြီးကြည့်ရမှာပေါ့နော်ကျွန်တော်ထွေလာကြည့်ရတယ်ထွေလာကြည့်တဲ့အခါမှာအဲ့လိုဟိုအင်းမြတ်သူကအဲ့ဒီမှာသူကဟိုလေမှာသူကအရန်ကိုစိတ်လေပြီးတော့မှသူကတဲ့မလားအကုန်လုံးသူ့ဘဝကြီးကတော့သုံးမရတော့ဘူးသူအရန်ကိုအမိုက်လိုပဲတဲ့မလားသူကဘလုံးမှဟိုအဖတ်စလို့မရသူစိတ်တည်းကြာနေစေမှာအမိုက်ဖို့တော့မှအိတ်တိုင်ပဲလှုပ်အဲ့မှာသူကလည်းအဲ့လိုအမိုက်လာတဲ့နဲ့အမိုက်ပုံကအေးပြီးတော့မှအေးဟိုတခန်းမှာကျတော့သူကအဲ့ကျွတ်ကျွအီကိုအမိုက်တိတ်နေလို့ပေးလိုက်ပေးလိုက်တော့ပြောတယ်တော့ယူပြီးတော့ဖြီကြည့်နေတော့ဘာလို့ဖြီကြည့်တာလဲဒါမိုက်တည်ကြီးပဲတဲ့အဲ့တော့ဒါမိုက်တည်မဟုတ်ဘူးတဲ့ဒါဒီဘူးကရောင်းစားရင်ဘယ်လောက်ရလဲဒီအခွန်ကရောင်းစားရင်ဘယ်လောက်ရလဲဒါကရောင်းစားရင်ဘယ်လောက်ရလဲဆိုအကုန်လုံးကအမိုက်ဆိုပြီးသူကနေသူတောင်တန်ဖိုးရှိတယ်ပေါ့အမိုက်မှာတောင်တန်ဖိုးရှိတယ်ဆိုလို့ချင်းလူတွေမှာဆိုလို့ချင်းပို့ပြီးတော့တန်ဖိုးရှိတယ်ဆိုတာကိုပြထားတဲ့ဇက်ပါပဲမင်းဘာဖြစ်လို့ငါတို့ခိုင်းနေထွက်ပြေးလာလဲမတော်ခိုင်းနေထွက်ပြေးမသိဘူးကွာဒီမိုးရေစေဝါတွေကဘိုင်ရှင်မဲလို့ပြောအောင်မိုးဘွားကသူ့အလိုလိုကြလာတာမှမဟုတ်ပဲမိုးရေစေဝါရဲ့အန္တရာယ်ကတော့ချင်းပြောင်းမှုကြီးမားနေတဲ့အချိန်မျိုးမှာမိုးရေရာသီတွေကိုပေါ်ထုတ်ဖမ်းဆီးနိုင်ဖို့အထူးကယူဆိုင်ကြောင်းအပြည့်သူနဲ့ကတော့အလိုလေအပြည့်မှာအစိုးရကခင်ပါတယ်အဲသူမော်ဒယ်ဘောဟာကျွန်တော်တို့နဲ့အမြဲတမ်းတော်တော်လာလာပွဲတွေမှာဆိုတော့အမြဲတမ်းခင်တယ်နောက်ကားရည်ရပြီးတဲ့ခါမှာဆိုရင်လည်းကားကသူခေါက်ထီးလေးဆိုတဲ့ခါမှာအကူအညီကြောင့်တော့ကျွန်တော်ဝေးရိပ်ပေးဘူးတယ်အဲနောက်သူနဲ့စုံနေဒါပေမဲ့ဟို heavy တွေမလုပ်ရဘူးပေါ့နော်အဲ heavy drama တို့ဘာညာတို့လုပ်မလုပ်ရဘူးသူကလည်းသူဟိုတူလန်းသူဖော်ပြီးတော့သူတို့အောင်မြောင်ကျူးစားတာပဲသူ့ကိုကျွန်တော်ကအရန်ချီကျူးတယ်ဟိုမင်းသမီးတွေမှာလေအဲအနေတိုင်းယူရှင်းတယ်သူ့ကတူလည်းကောင်းပြည့်ပြင်းပြီးတော့နေတယ်ပုံဝင်လင်းရှိတယ်အဲ့ဒါလေးသဘောကျတယ်နောက်ဟိုဒီဇက်ကားမှာတော့သူနဲ့ကအမှတ်တရရေလို့ဘာမှရလို့မရှိဘူးဘာမှမရှိဘူးဒါပေမဲ့ तू ကလည်းအဲ့လိုပြီလေဟိုအကြီးကြီးကိုလည်းအရန်ယူသေးတာဟိုယူသေးတဲ့ခါကျတော့သူ့ဘာမှအပြည့်ပြောစရာမရှိဘူးပြီးတော့အရာရာလည်းစင်ကြယ်နဲ့လိုက်နာတယ်ယူသေးတယ်အဲ့တော့သူတို့ကအဆင်ပြေပါတယ်ကျွန်တော်တို့ကအဲ့လိုနေမရလို့မဟုတ်ဘောနော်ကျွန်တော်လည်းအဲ့လိုနေတာဆိုတော့သူတို့အဲ့လိုနေရလဲပို့ပြီးတော့အဆင်ပြေတာပေါ့ကိုရီးယားတွေကကျွန်တော်ဂျပန်မှာသွားရပြီတယ်ပေါ့နော်ဂျပန်နေမှာဂျပန်သွားတော့အချိန်သိပ်လေးစားတယ်တီးကြတယ် DJ တို့အချိန်ပြီးတယ်ဟို on time သူဒီရဲ့ဇာတ်တိုင်းကကွက်တီသွားတာလေတမင်းစားရဆိုလို့ရှင်နိုင်ဝက်တမင်းစားဖြုတ်တယ်ဆိုလို့ရှင်တမင်းစားကနောက်10မိနစ်ဆိုရင်ပြန်စမယ်ဆို10မိနစ်လိုတယ်လဲ on နေပြီပေါ့အဲ့လိုလေးပေါ့နောက်တစ်ခုကသူတို့တွေကအကုန်လုံးကအလုတ်ပဲအလုတ်ထဲမှာသူတို့ပြုံးပြန်တယ်မသူပြန်မပြုံးပြဘူးဘာလို့လဲသူတို့ tension တွေများနေတော့အဲ့တော့အရန်အလုတ်ကျူးသားကြတယ်ဗျာဒီကိုရီးယားလေးလည်းအလုတ်ပဲအလုတ်ပဲစကားမပေါက်တော့လဲပိုင်းပါမှာပေါ့လေအဲ့တော့ဟိုစကားပေါက်တော့မသူချင်းစကားပြောတာလေလို့မတွေ့ရဘူးဗျအဲ့တော့အလုတ်ကိုပဲလုတ်နေကြတာကြည့်လို့ရှိရင်ဘာတွေပူပန်နေမှမသိဘူးဘာတွေဆိုးဝင်နေမှမသိဘူးအဲ့လိုမျက်နှာတွေမှာတွေ့ရတာပေါ့နော်ဒါ tension တွေ stress တွေများတာပေါ့အဲ့အဲ့တော့
လုတ်တော့ထွက်လာတဲ့အဖြစ်ရကြတော့အင်တာမတိကျတဲ့တက်ရက်တွေကောင်းမွန်တဲ့အဖြစ်ဖြစ်တာပေါ့ဒါအရန်ကယူဆိုင်တာပေါ့အဲ့တော့အဲ့ဒီတော့အတူစရာတွေ့ရတယ်ဗျကျွန်တော်တို့ရှိမှလည်းအဲ့လိုဒီလုတ်လာခဲ့မယ်ဆိုရင်ဒါတော့ကျွန်တော်တို့ကမပြည့်စုံလို့မဟုတ်ဘူးလူတွေကအဲ့စိတ်ဓာတ်မရှိလို့မဟုတ်မပြည့်စုံတဲ့အခါကျတော့ရှိရရင်လည်းဖြစ်အောင်လုပ်ရတဲ့ဘဝဖြစ်နေတာပေါ့ဒါပေမဲ့ကျွန်တော်မကြခင်ကျွန်တော်တို့ဒီလိုကလည်းတူတက်အောင်မြင်လာမှာပါအဲ့လိုနိုင်ငံတကာအစ်စ်မီတဲ့အနေထားမျိုးဖြစ်လာမှာပါဒီကလေးကတန်ဖိုးဆိုတဲ့ဇကာနာမည်အတိုင်းပဲအမြင်တန်ဖိုးရှိတဲ့တင်ကန်းစာတွေကိုတွေ့ရမှာပါဒါလေးတွေကိုအဲ့လိုတွေ့ရသောနီးနဲ့ဇလန်းလေးအဖြစ်တင်ပြထားတာဖြစ်ပါတယ်ပြီးတော့ဒါရိုက်တာကလည်းကိုရီးယားမှာဒါရိုက်တာပညာဇာညွန်းပညာဒီကိုဒီပလိုမာဖွဲ့ရထားတဲ့ကချင်လူမျိုးတယောက်ပါနောက်တစ်ခုကဒီဇကာမှာပါဝင်တဲ့ဆက်ဖို့ဒီအားလုံးကဒီကိုရီးယားမှာသူတို့တန်တန်းတူတက်ခဲ့တဲ့ဒီပလိုမာတူရခဲ့တဲ့တငယ်ချင်းတွေစုပြီးတော့ရိုက်ထားတာအကုန်လုံးတက်ညီလက်ညီနေပေါ့နော်ရိုက်ထားတဲ့အခါကျတော့ဒီသူတို့ရဲ့လက်ရာလေးကိုလာပြီးတော့ကြည့်ပါဦးလို့ကျွန်တော်လည်းအခုမှကြည့်ရမှာဒါပေမဲ့ထူလာကြည့်ရတယ်တော်တော်ကြိုက်နေတယ်သူတို့ရဲ့ကာလာတွေအတန်တွေဒီတင်ပြပုံတွေတော်တော်လေးကိုတက်ရက်ပြီးတော့ကောင်းမွန်တဲ့အတွက်ကြောင့်မလို့ကျွန်တော်လည်းဒါအခုမှကြည့်ရပါပါပြည့်တဲ့ကြီးလေးလာပြီးကြည့်ပါဦးလို့ဖိတ်ခေါ်ပါတယ်ခင်ဗျာ